ဒီဗီဒီယိုထဲမှာတော့ native တွေပြောတာဘာကြောင့်နားမလည်တယ်လဲဆိုတဲ့အချက်တွေတဲကနှစ်ချက်လောက်ကိုပြပြပေးပါမယ်။ Okay ပထမတစ်ချက်ကတော့ linking sound ပါ linking sound တွေကြောင့်မလို့ဒါလည်းကျွန်တော်တို့က native တွေပြောတာကိုနားမလည်တာပါ linking sound ကအတန်တစ်ခုနဲ့တစ်ခု link ချိတ်ပြီးတော့ဆိုသွားတာပါအဲ့တော့ linking sound တွေမှာဆိုလို့ရှိရင်vowel to vowel ဆိုတဲ့ linking sound တစ်ခုရှိမယ်ပြီးရင် consonant to vowel ရှိမယ် consonant to consonant ရှိမယ်အဲ့ဒီ linking sound တွေကြောင့်မို့လို့ဒါလင်းကျွန်တော်တို့ native တွေပြောတာကိုနားမလည်တာဖြစ်ပါတယ်အဲ့တော့ဘယ်လိုမျိုးတွေကို link လုပ်ရမလဲဆိုတာကိုတော့အသေးစိတ်ကိုကျွန်မမပြောပြတော့ဘူးအသေးစိတ်သိချင်တယ်ဆိုလို့ရှိရင်တော့ February လမှာဖွင့်မယ်ဆိုရင် English speaking class ကိုလာတက်လိုက်ပါနံပါတ်2ကတော့ dropping sound တွေကြောင့်ပါသူတို့အတန်မျိုးချပြီးတော့ဆိုသွားတယ်အဲ့ဒါကြောင့်မလို့ဒါလင်းကျွန်တော်တို့ကသူတို့ပြောတာကိုအတွေ့အကြုံနားမလည်တာဖြစ်တယ်ဆိုတော့ဘလို့အတန်မျိုးဘလို့နေရာများဘလို့မျိုးချသွားတယ်လဲဆိုတဲ့အသေးစိတ်တွေကိုသိချင်လို့ရှိရင် February လမှာဖွင့်မယ်ကျွန်မရဲ့ English speaking class တီးတဲ့အတန်ကိုတက်ရလိုက်ပါ